COVID line ကြောင့် ဆွန်ပြစ်ပစ္စည်း ရောင်းဝယ်တဲ့ လုပ်ငန်းတွေရဲ့ 50 ရာခိုင်နှုန်း ထိခိုက်မှု ရှိတယ်လို့ သိရပါတယ်။ အပြည့်အစုံကို တင်ဆက်ပေးပါမယ်။ Plastic အပါဝင် Plastic ဘူးကွန် စတဲ့ ဆွန်ပြစ်ပစ္စည်းတွေနဲ့ ရောင်းဝယ် ပြုလုပ်တဲ့ လုပ်ငန်းတွေ အနေနဲ့ လက်ရှိအချိန်မှာ ဒီတစ်ဝက်စီ လောက်ပဲ လဲပတ်နေပြီး ထိခိုက်မှု 40ရာနဲ့ 50 ရာခိုင်နှုန်း ရှိနေတယ်လို့ သိရပါတယ်။ လုပ်ငန်းတွေအနေနဲ့ သတိနဲ့ လှုပ်လှုပ်နေ ကြရပြီး ထုတ်ကုန်ထုတ်လုပ်မှု အရင်ထက်ဆိုင်ရင် 65-80 ရာခိုင်နှုန်း short ချလိုက်ရတယ်လို့ ငွေကြေးနဲ့တည်ယူပို့ဆောင်ရေးကအခက်အခဲဖြစ်နေတယ်လို့မန်လေးတိုင်းစွန့်ပစ်ပစ္စည်းပြန်လဲရောင်းချရေးအတင်ဒုတိယဥက္ကဋ္ဌကပြောပါတယ်။ဒီကိုဗစ်ကာလအတွင်းမှာအဓိကလိုအပ်တဲ့အကူအညီကတော့ကျွန်တော်ငွေကြေးပေါ့လေ။တော့ဒါကတော့အဓိကကျွန်တော်တို့မှာငွေကြေးအကူအညီတွေချင်းငွေရရှိဖို့တွေအဓိကလိုအပ်ပါတယ်။နောက်တစ်ခုလိုအပ်ချက်ကတော့ကျွန်တော်တို့ရဲ့တည်ယူပို့ဆောင်ရေးကဏ္ဍပါ။က
ားတွေတည်ပို့ဆောင်ဖို့လိုသလိုကျွန်တော်တို့ဖြန့်ဖြူးပိုင်းနေမှာလည်းတဲဆက်ယုံတွေပို့တဲ့အချိန်မျိုးတွေမှာလည်းကျွန်တော်တို့ကဒီသွားဖို့လာဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာမန္တလေးမှာကျတော့ဟို stay home ဖြစ်နေတဲ့မြို့နယ်တို့ဘာလို့ဖြတ်တန်းမှုကိစ္စမျိုးတွေလည်းအခက်အခဲရှိသလိုကျွန်တော်တို့ဟိုနေရနေဝင်လာဖို့ကားတွေမှာလည်းပထမအခက်အခဲတွေကျွန်တော်မှတွေ့ရပါတယ်။စွန့်ပစ်ပစ္စည်းတွေကိုပြန်လည်အသုံးချတဲ့လုပ်ငန်းဖြစ်ပေမဲ့လုပ်ငန်းတစ်ခုနဲ့တစ်ခုသဘောတဘာဝမတူတာကြောင့်ပထမလိုင်းနဲ့ဒုတိယလိုင်းအခက်အခဲဖြစ်ပုံချင်းမတူညီကြပါဘူး။တချို့စွန့်ပစ်ပစ္စည်းလုပ်ငန်းတွေကပထမလိုင်းအတွင်းမှာတိတ်အခက်အခဲမဖြစ်ပေမဲ့ဒုတိယလိုင်းအတွင်းမှာကုန်ကျန်းကိုစက်ရုံမှာအလင်မီအောင်မလုံနိုင်ခဲ့တဲ့အပြင်လူသုံးကုန်စားသုံးကုန်လုပ်ငန်းမဟုတ်တာကြောင့်စက်ရုံတွေကအခုထိအကုန်မဖွင့်သေးတာကလည်းအခက်အခဲတစ်ခုဖြစ်တယ်လို့သိရပါတယ်။ဒုတိယလိုင်းရောက်တဲ့အခါကျနိုင်ငံတော်ကနေပြီးတော့ဒီရက်ဒီရက်တွေမှာတိကျပိတ်လိုက်ပါဆိုတော့ကျွန်တော်တို့ကလုံနေရင်တန်းလန်းတဲ့လုပ်ငန်းတွေကိုရပ်လိုက်ရသလိုဖြစ်သွားတဲ့အခါကျဟိုဘာကိုမှလုံလို့အရင်မမီဘူးဖြစ်သွားတာပေါ့နော်လုံလို့ရင်မမီဘူးဆိုတော့ဟိုဝယ်ထားတဲ့ကုန်တွေကလည်းအများကြီးဖြစ်နေတယ်ရောင်းရမယ့်ကုန်တွေကလည်းလက်ရှိရောင်းလို့မရတော့တော့အစ်မဟိုငွေကြေးအခက်ခဲတွေရောအကုန်လုံးဂျမ်းဖြစ်ပြီးပိတ်မိသလိုဖြစ်သွားတော့နောက်ပြန်ပြီးလုံရမယ့်လုပ်ငန်းတွေထဲမှာလည်းကျွန်တော်တို့ကမပါလိုက်စားတောက်ကုန်နဲ့စေဝါလုပ်ငန်းတွေထဲမှာလည်းမပါလိုက်ဘူးဆိုတော့တိုးတင်ပြင်ဆင်ခွင့်မရှိလိုက်တဲ့အတွက်ကြောင့်အခက်အခဲအများကြီးနဲ့ပြင်ဆင်သွားရတာပေါ့နောက်ဆက်တွဲပြဿနာအလုံးအတော့ငွေကြေးပြဿနာကိုမထိန်းနိုင်တဲ့ပြဿနာတွေကိုသူကဆက်ပြီးပြင်ဆင်ရတဲ့ပြင်ဆင်ခဲ့ရတာဒီလုပ်ငန်းလုပ်ကင်သူတွေကငွေကြေးပေးချေမှုကဏ္ဍကိုသာလူချင်းထိတွေ့မှုမရှိဘဲပြုလုပ်လို့ရပေမဲ့ကျန်တဲ့ကုန်ချမ်းပေးကုန်ကျော်ယူအပိုင်းမှာတော့လူကိုယ်တိုင်ထိတွေ့လုပ်ကင်နေရတာကြောင့်အခုနောက်ပိုင်းလူသုံးများနေတဲ့ new normal ဆိုတာကလည်းဒီလိုစွန့်ပစ်ပစ္စည်းလုပ်ငန်းတွေအတွက်အခက်အခဲရှိနေတော့မယ်လို့သိရပါတယ်ရှင်ကျွန်မရှုမှုအောင်ပါ